ဟောင်ကောင်ဒေသမှာတရုတ်ဆော့ကပြတ်ထမဲ့လုံခြုံရေးဥပဒေတွေကိုဒီမိုကရေစီထောက်ခံတဲ့လွှတ်တော်အမတ်တွေနဲ့အရက်ဖက်အဖွဲတက်ကြွလှှရှားသူတွေကမေလ20ရက်နေ့မှာပြစ်တင်ရှုံချခဲ့ပါတယ်။ဒီမိုကရေစီထောက်ခံသူလွှတ်တော်အမတ်တဒါဇင်ကျော်နဲ့တခြားတက်ကြွလှှရှားသူတွေဟာ Yes Gate အက္ခူမှာစုဝေးခဲ့ပြီးတဲ့နောက်အနည်းဝင်းချက်မှာရှိတဲ့တရုတ်အစိုးရပြစ်ဒုဆက်ဆံရေးယုံရှိအားချီတက်ခဲ့ပါတယ်။ဟောင်ကောင်ဟာရှင်ကျန်းပီနယ်ဖြစ်လာပြီလို့ကြွေးကြော်ချီတက်ကြတဲ့သူတွေကိုရဲတပ်ဖွဲ့ဝင်တွေကတားစီပါဗာတယ်။ ပထမတော့ရဲတွေကခြိတဲ့သူတွေကိုလူစုခွဲဖို့ပြောခဲ့ပေမဲ့သူတို့ဘသူဘွားဆိုတော့စာရဲစရဲံကိုပြတပီးတဲ့နောက်မှာရဲတွေကသူတို့ကိုရှေ့ရောက်တပွဲ့ခြိတက်ခွန့်ပြခဲ့ပါတယ်။တရန်းစာရှင်းလင်းပွဲတစ်ခုမှာတိုက်ခန့်အမတ်တွေနဲ့အရက်ဖက်လူမှုရေးအဖွဲ့တွေကဟောင်ကောင်လုံကျွင်ဥပဒေသက်ဟာတနင်္ဂနွေနေ့နှစ်မျိုးကိုအဆုံးသက်သွ óa စေမယ်လို့ပြောဆိုပါတယ်။ဒီစနစ်ဟာဟောင်ကောင်ကိုတရုတ်ဆော့အစီကိုလွှဲပြောင်းပေးခြင်းကအမတ်ကံကြေပိထားတဲ့ဒီစနစ်တစ်ခုဖြစ်တယ်လို့လဲရိုက်တာတဲ့မှာဖော်ပြထားပါရဲ့ရှင်။